Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဒီမဟာနာဆရာတော်ကိုပေါ့နော်ဒီစစ်ကောင်စီကတနက်နေ့ပြစ်တယ်ဆိုတဲ့သတင်းကိုအခုဒီမဟာနာဆရာတော်နဲ့အတူတူပါသွားတဲ့ကံသုံးဆင်းဆရာတော်ဒီတရားဟောနေတဲ့အချိန်မှာတခါတည်းပေါ့နော်စစ်ကောင်စီကပြစ်တာပါစစ်ကောင်စီကလာပြီးတောင်းပန်ပါတယ်ဆိုတဲ့အကြောင်းပေါ့နော်ဒီတရားဟောတဲ့ချိန်မှာမှိတ်သွားတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်နော်အဲ့တော့သူ့ရဲ့တရားပွဲမှာဒီဖုန်းနဲ့ရိုက်ထားတာတရားရောက်ကဖုန်းနဲ့ရိုက်ထားတာထင်ပါတယ်နော်အဲ့တော့အဲ့ဖုန်းထဲကနေပတ်တန်းတင်ထားတဲ့ profile လို့ကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဒီခုကတော့ရှင်းရှင်းလင်းလင်းသိသွားပြီဖြစ်ပါတယ်နော်ကံသုံးဆင်းစရာတော့ငါဒီစစ်ကောင်စီလောက်တာပါစစ်ကောင်စီကအရာရှိတွေလာပြီးတောင်းပန်ပါတယ်ဆိုတာကိုပြောထားတဲ့ profile လေးဖြစ်ပါတယ်နော်အဲ့တော့အစအဆုံးကျွန်တော်တို့သွားကြည့်လိုက်အောင်နော်5 minutes 7 minutes လောက်တော့ကြာမှာဖြစ်ပါတယ်နော်ဟောကဘာလို့ပါလဲဆိုတာပြန်ပြောလို့မသိပါဘူး။ဒီလိုတော့ကားစီရလို့ဟောကကိုဖိတ်ချပြီးတော့အတင်းမောင်းတာပါပဲ။အဲဒါလို့အတင်းမောင်းတဲ့ကဟောကပေါ်ကတဏ္ဍာနဲ့ဝိုင်းဖြစ်ပါလေ။ကားမှာ9 ချက်10 ချက်တော့မှန်ပါလေ။အဲ့ဒါလုံးပြည့်တဲ့ကံမှာဘုရားတပည့်တော်နဲ့မမမသိသူ့လည်းမမမသိဘုရားတပည့်တော်ကဒကာဖိပြမဲ့ခလိုက်ပါဘုရားတပည့်တော်ရဲ့တင်ငန်းကြီးတွေးအလေးကကဖြစ်အဲ့လိုအတွင်းဒီကံကဖြစ်တဲ့ကဘုရားတပည့်တော်ကကားနဲ့ကြည့်လိုက်တဲ့အခါရှင်မြတ်တို့ရဲ့ဤတော်နောင်တော်ဒကာရမတို့ရဲ့ဆရာတော်ဖြစ်တယ်။ဝိညာဉ်ပြီးတာရောဆရာတော်။ခေါင်းငယ်ဆိုင်ချာပြီးတော့အတက်မရှိတော့ပါဘုရား။ဝိုင်းပြီးတော့ဘောကဘာမီပြည်လိုက်တာကိုနဲ့ချက်ရှိချက်တော့ရှိတာ။ဝိညာဉ်ပြီးတာရောဆရာတော်ကတော့ဓမ္မဝတ္တကံတာကြောင့်တည်သွားပါလေဗျာ။မယားတပည့်တော်ကတော့ခေါင်းမင်းကာယမန်သာဖြစ်ပါတယ်။မယားတပည့်တော်ပြင်မဲ့ရောက်တဲ့အခါခင်ဗျားတို့ရက်စက်တာကြီးကြဗျာ။ဘုန်းကြီးတွေဒီလောက်ရက်စက်ရကလားလို့ဟောကားပုံမှာပါတဲ့ရှင်းရှင်းပြောရည်စိတ်ကိုစစ်တယ်။ရက်စက်လာကြီးလားရှင်ရတော်ဗျာ။ဘောင်းကြီးမှမပြီးလို့ပါ။ကာလကာလပြိတ်ကတော့ရန်သူကားပြည့်လို့ပြောလို့ပြစ်ပါလေဗျာ။သူတို့ကိုယ်တိုင်မခံပါဘူး။သူတို့ကိုယ်တိုင်မခံနဲ့လေ။အဲ့တော့မင်းနေမိအောင်ဇာတော်ကားရမှာ။ဘုရားတပည့်တော်ကပြင်မဲ့မှာ။ဇာတော်ရဲ့ကံမကပါနဲ့။ဇာတော်ဝေးဝေးပြီးမှာကားစီရမယ်ပဲလက်နဲ့ချိန်မှလက်သုံးကြောင်းနဲ့ပြတ်ပါအာစီရဘုန်းကြီးကတော့မန်သာလေးပဲပါလားရှင်ပြတို့ကနာမကပ်ပါနဲ့အရှင်ပြတို့ဘုန်းကြီးလည်းပြီးပါဘယ်မှလည်းဘုန်းကြီးစပါနဲ့အဲ့ဒီနေရာမှာတနာကြီးတော့ကြာပါဘူးဘုရားမိတော်တို့ဆုံးလည်းမတော့ဘူးအဲ့ဒါလည်းနာရီရောက်ကြပြီမှဒကာတို့တို့ဒီတိုင်းကြည့်လို့တော့မဖြစ်ဘူး။ပြန်တော်မူတဲ့ပုဂ္ဂိုလ်ကတော့ပြန်တော်မူသွားပြီ။ဘုန်းကြီးကအသက်ရှိနေပြီ။ဘုန်းကြီးရဲ့ခေါင်းမှာကိုရအောင်မှာရောင်ပြန်ပြီးပြီးသွားတော်တော်နဲ့မဖြစ်ဘူး။နောက်ကျမှရှင်ပြားဘာပြောပါဗျာ။ရှင်ပြားရဲ့ပုံတွေတော့ထားခဲ့ပါဗျာ။ထဲလို့ပါရင်နာရင်နာနာကြီးကြောင့်ဖြစ်တာကတဏှာဝဲကြောကြောကဖြစ်တာရင်နာရင်နာနာကြီးကြောင့်သူကဒီကြာတော်ကြီးကတာမင်ညာဆရာတော်ရဲ့ပုံရွှေရှင်ခိုင်းရဲ့ဘောဂလုံးမှုဆောင်ဆရာတော်ကြီးဖြစ်တဲ့သူအဲ့ဒီကြောင့်သူကပြန်ပြန်တလဲနဲ့ဘောကြီးတို့ကာတာကတ်လာပါအဲ့ဒီကြောင့်သူတို့လူဆရာရှိတာလေးလို့ရပြီတော်တို့ဒါကြောင့်မရှိအောင်ဒီလောကနဲ့လိုက်ဖို့ရမယ်ဗျာရှင်ပြန်ကားရောကိစ္စမရှိဘူးတကယ်ရောဘုန်းကြီးတော်မန္တလေးမှာကိုယ်စီစဉ်ပြီးသားမန္တလေးကဗုဒ္ဓနာကသာမန်ကြီးကလည်း
ကုန်လုံးကူညီပါတယ်မန္တလေးကကုသိုလ်တော်ကနေဘုန်းကြီးတို့စီစဉ်မှာအဲ့လိုဘုန်းကြီးတို့မှာဒုက္ခအမျိုးမျိုးရောက်ရတာဘုန်းကြီးကတော့ဒုက္ခကိုဒုက္ခမှမကြည့်ဘုန်းကြီးရဲ့ဓမ္မိမိတ်္တအလုံးမတမစာတော်တဲ့သာသနာမှာအလုံးမတမအာကိုရတဲ့ဝိနည်းမိတ်္တရောစာတော်တပါဆုံးရှုံးရတဲ့ဘုန်းကြီးဟာယူကျုံမရဖြစ်ရယူကျုံမရဖြစ်ရယူကျုံမရဖြစ်ရနာနာရီတော့မှဘုန်းကြီးတို့ကြွားကဘုန်းကြီးတကားကနေဘုန်းကြီးတို့တကယ်ကိုလာပါခန္ဓာကိုယ်သူတော်ကလည်းရောက်လာပါဇာတ်မှုနိကကိုတည်ပြီးတော့ဒကကူစိတ်ဥမမောင်ဒီကညွန်ကြားလာတာစိတ်လည်းမတို့ပါနဲ့ဆရာဘာမှမလုပ်ပါနဲ့ဘုရားတပည့်တော်တို့လာယူပါမယ်ဘုန်းကြီးကစိတ်လည်းမတို့ပါမှလည်းမလုပ်ဘူးနောက်ကြမှာမဟုတ်ရာယုန်တိုင်းဘုရားနာကခြေရှင်ကြတော်ဦးတိတာပြီးဝတ်တာကြာတော့မထိုးလို့တော့မဖြစ်ဘူးကြာကြာကမ်းမှာမဟုတ်ဘူးခြေထိုးရမယ်မန္တလေးကခေါ်ခဲ့မယ်ဗျာဒါကဘုရားရှင်ဒါကဘုရားရှင်ဆိုတာအရင်တုန်းကတော့မြို့နေစီဟုတ်ခုတော့ခရင်စီဟုတ်မပြည့်စုံဘူးတော်ရောင်းရည်မှာတော့ကြာပါတော့ကြာပါအဲ့ဒီကြာတဲ့အခါမှာဘုန်းကြီးတို့ကတိတ်မကူညီပါဘုရောကဘယ်ဘယ်လိုကိုကြီးမစိုးလို့ဘူးနော်ဒီတရားပဲလို့လည်းမစိုးလို့အစိုးရလို့လည်းမစိုးလို့ဘုရားကိုယ်တော်မှန်ဘုန်းကြီးတို့ကတော့ဘုသူ့ဘုမပြောလို့နာမည်မထုတ်လို့ဘုန်းကြီးတို့မှလို့စုချွတ်သွားပြီအန္တရာယ်ဖြစ်သွားပြီအဲ့လိုပဲဘုန်းကြီးမှခဏခဏသာဖြစ်သူလူချင်းနဲ့စကားလုံးရဘုန်းကြီးကခဏခဏလာဘုန်းကြီးကလည်းဖြစ်မှန်တယ်ပြောတယ်ဘောကားဘောကလေးအနန္တကုဏ္ဏချင်းစိတ်ပြည့်တယ်ဘယ်သူပြည့်တယ်လို့ဘုန်းကြီးတို့မဆိုလို့ဘယ်သူပြည့်တယ်လို့ဘုန်းကြီးတို့မဆိုလို့တော်ဘက်ကလည်းဖြစ်စီဖြစ်မယ်မြို့ဘက်ကလည်းဖြစ်စီဖြစ်ဘုန်းကြီးတို့အပြောလို့သူ့လူချင်းစစ်ကလုံးမရဘုန်းကြီးကိုဒလဝုစိတ်ဟောမှာသုံးလေးခါတော့လာစီအရိယာမိမဒလဝုစိတ်ဟောမှာဒီမှာဆရာတော်ဘုရားရှင်ဘုရားနန်းတွင်ကြောက်ကြွပြပါဦးဘုရားဆရာတော်ဘုရားရှင်ရဲ့ဖြစ်နေတဲ့ဒိဋ္ဌိအားနဲ့အားလည်းပဲဘုရားရှင်ကိုဈေးဥပေးပါမယ်တိုင်းမူကမေးစရာရှိတာလေးလေမေးမဟုတ်မဲ့ဘုရားဘုန်းကြီးတို့နာမည်သွားပါဘုန်းကြီးတို့ဝိသုဒ္ဓရာယောစီရှင်ကြောင့်မှကတယ်ပါပါသူတို့မင်းရှင်ကမေးတာမေးပြီးတော့ဘုန်းကြီးရဲ့ကောင်းသူတို့မှန်ကန်လေးကိုထောက်ပြပါသုံးချက်ချုပ်ပါပါတိစီပေးလိုက်ပါကိုးနာကြီးဒီတော့ဓာမင်းနဲ့မှမပြောင်းရသေးဘူးစင်စင်ကြပါဘုန်းကြီးကိုနာမည်နဲ့ကြတော့ငားကတော့စစ်စီပါငားနာဒါပေမဲ့ဘုန်းကြီးကတော့ရှင်းကပြောပြသစကားကိုနောက်စကားနဲ့တူညီတော့ဘုန်းကြီးတွက်ဆိုပါဆိုင်ကြီးတွက်ကြမှာဘုရားတပည့်တော်စီရှင်ကြောင်းမဟုတ်တော့တိုက်သူရောက်ပါမမေသုကပါလေဘုန်းကြီးသုကဆုသုပုံပေးရင်ညာကဒီဟာမနေမကြဘူးဆရာတော်ရဲ့ယုတ်ကလကိုတင်းသွားကြလေနာရီရောက်တယ်လို့ဘုန်းကြီးတို့ရှိဘုန်းဆက်ပါလေနာရီရောက်တယ်လို့ဘုန်းဆက်ဘုန်းကြီးတို့ကိုအာယုံဆုံးဘုန်းကြီးဖြစ်တဲ့ဘုန်းကြီးတို့ကြွားလာနေဆုံးမှာတရားစကားမှန်ဘုန်းကြီးဒီမှာစီဝေဝေရှိတယ်ဆိုတော့ဘုန်းကြီးတို့ကအမြဲမပေါက်လာပါလေဟုတ်လားမိတာ120နော်ပေါက်လာကိုဒီမှာရောက်လာပါလေအဲတော့ဘုန်းကြီးရဲ့ဝိနည်းမိတာရုပ်တို့ရဲ့အဖြစ်အပျက်ကတော့က
ခရီးသွားလို့မဟုတ်ပါချွေးချင်းတိုင်းရဲ့ဘဝလုံးဆောင်မပွင့်အစည်းဝေးသွားချင်တာဖြစ်မှာဘုန်းကြီးတို့ဟာရံသူလည်းမဟုတ်ဒါပေမဲ့ဆုံးရှုံးမှုပေါ့ကြီးမားသွားပါလေလို့ဘုန်းကြီးကဓမ္မရီရောတန်ဃာရောဓမ္မရီရောဣတိရှင်နဲ့အတွက်ဘုရားသခင်ရောပြောကြားရင်းဘုရားသခင်ရဲ့စကားဤကုန်ချုပ်ပါသည်ဘုရားအာသုသာတရားဟောရင်းနဲ့ဒီအဖြစ်မှန်လေးသူပြောသွားတာဖြစ်ပါတယ်နော်အဲ့တော့ဖြစ်မှန်ကတော့အလုံးကြားကြတဲ့အတိုင်းပဲပထမဦးဆုံးမှာတော့ဒီစစ်ကောင်စီကပြစ်ပြီးတော့ဗောနော်သူတို့လာပြီးတော့တောင်းပန်နေဆိုတာတွေ့ရတော့ဗောနော်အဲသူတို့ပြစ်လိုက်ပြီးတာဗောနော်ဒါမြန်တကားပိတ်ချလို့ပြစ်လိုက်ပါဆိုတော့ကိုယ်တိုင်သူတို့ကိုယ်တိုင်ပြောထားတဲ့အတွက်အဲ့ဒါသူတို့ပြစ်တာတော့တေချာသွားပြီဗောနော်အဲ့တော့ဒီအမှုအမှုမှာတော့ပေါ်သွားပြီဗောနော်သူတို့ဘလောက်ပဲလေလေကိုယ်တိုင်ပါဇက်ကထွက်တဲ့ခါကျတော့ဒါလိန်လို့မရတော့ဗောနော်အဲ့တော့ဒီဥစ္စာကတော်တော်လေးကိုကြီးမားတဲ့ကြီးရလဲဖြစ်လာအောင်ပါနော်ပြီးတော့လေဒီကတ်တုံးမဆရာရဲ့အသက်အန္တရာယ်အဆမနော်ဆိုရရမယ်အနေထားမှာရှိတယ်ပေါ့နော်အဲ့တော့ဒီဘယ်လိုမျိုးဖြစ်မလဲတော့ဆက်ဖြစ်မလဲတော့မသိဘူးနော်ဒါပေမဲ့သူအဲ့လိုထုတ်ပြောလိုက်တဲ့ဒီဆရာတော်ဘုရားဒီလိုမျိုးထုတ်ပြီးတော့မှိန့်လိုက်တဲ့အတွက်ပါနော်အသက်အန္တရာယ်တော့တရားပါတော့ရှိမယ်လို့တော့ထင်တယ်ပေါ့နော်အဲ့တော့ဒါလေးလဲဝိုင်းရံကြဖို့လိုပါတယ်နော်ဟုတ်ကဲ့ဒီနေ့မှာတော့ဆရာတော်ဘုရားရဲ့ဒါဒီစစ်တက်ကလောက်တယ်ဆိုတဲ့အကြောင်းကိုပြောထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်အစအဆုံးကြည့်ပြီးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ